1383 ခုနှစ်ဒိုရလာဝိဇ္ဇန်စံပြီးရ2011ခုနှစ်ဖေဖော်ဝါရီလ21ရက်ရန်ကုန်တိုင်းဒေသကြီးမရကုန်းမြို့နယ်ပြည်ပြည်ဆိုင်ရာထေရဝါဒဘုရားသာသနာပြုတက္ကသိုလ်ထေရဝါဒပတာရဏီတိန်တော်ကြီးအတွင်၌ကျင်းပပြုလုပ်အပ်သောကိုစီသူအောင်မလလင်ထိုက်တို့၏မင်္ဂလာဥရုံစွာလူတော်မင်္ဂလာအခမ်းအနားမင်္ဂလာဩဝါဒတရားနှင့်ရေစက်ချအနုမောဒနာတရားဒီကနေ့မင်္ဂလာရှိတဲ့အချိန်တို့ခေါ်ကြရတာဘာကြောင့်မင်္ဂလာရှိတဲ့အချိန်တို့ခေါ်နိုင်တယ်လဲလောကလူသားတွေကတော့အလုံးအစင်ပြေနေတဲ့အချိန်ပုရုယာတိตายရတဲ့အချိန်တို့စိတ်ပျော်ရွှင်နေတဲ့အချိန်တို့ကောင်းတာတွေမြင်ရတွေ့ရကြားရတဲ့အချိန်တို့မင်္ဂလာရှိတဲ့အချိန်လို့သတ်မှတ်တယ်သို့သောဘုရားမြတ်စွာရဲ့သတ်မှတ်ချက်နဲ့မတူညီဘူးဆိုတာမှတ်သားထားဖို့လိုတာပေါ့မြတ်စွာဘုရားကမင်္ဂလာရှိတဲ့အချိန်လို့သတ်မှတ်တာဘယ်လိုအချိန်လဲလို့ဆိုရင်ကောင်းတဲ့အလုပ်တွေကိုလုပ်နေတဲ့အချိန်ဟာမင်္ဂလာရှိတဲ့အချိန်ပဲကောင်းတဲ့ကာယကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံစိတ်ထဲကကြံတာလဲအပြစ်ကင်းတာတွေကြံစီတယ်နှုတ်ကထုတ်ပေါ်ပြောတာလဲအပြစ်ကင်းတာတွေပြောတယ်ကိုယ်ဒီလက်ရောက်ပြုလုပ်တာလဲပဲအပြစ်ကင်းတာတွေလုပ်တယ်အနောက်ဝိသအပြစ်မရှိတဲ့အလုပ်တွေကြံစီပြောဆိုပြုလုပ်တယ်ဆိုတဲ့အချိန်ဟာနာနေပိုင်းလို့ရင်ကောင်းသောနာနေခင်းမယ်နေ့လယ်ပိုင်းလုပ်တယ်ဆိုရင်ကောင်းသောနေ့လယ်ခင်းမယ်ညနေပိုင်းလုပ်တယ်ဆိုရင်ကောင်းသောညနေခင်းကောင်းသောညနေချမ်းဒါကမြတ်စွာဘုရားကသူ့ပုပ္ပန္နတုတ်ပါဒီလိုဟောခဲ့တာလောကလူတွေရဲ့အယူဆနဲ့မတူဘူးဆိုအခုဟာပြည်ပြည်ဆိုင်ရာထေရဝါဒဘုရားသာသနာပြုတက္ကသိုလ်လာရောက်ပြီးတော့ဆရာတော်တန်ဃာတော်တွေဘုရားဓမ္မကိုသင်ယူနေကြတဲ့ကျောင်းသူကျောင်းသားတန်ဃာသီလရှင်များမင်္ဂလာဥစ္စာအမှုတော်ကိုလှူတယ်လို့ဆိုတာကောင်းတဲ့အလုပ်တစ်ခုလုပ်တာဖြစ်တော့ကြောင့်ဒီအချိန်ဟာတကယ်မင်္ဂလာရှိတဲ့အချိန်လို့ဒီလိုမြတ်စွာဘုရားသတ်မှတ်ချက်နဲ့ကိုက်ညီတယ်လို့ပြောနော်မြတ်စွာဘုရားရဲ့အဆုံးအမကိုခံယူမယ်လို့ဗုဒ္ဓံတရဏံဂစ္ဆာမိတရားတော်အတိုင်းလိုက်နာကျင့်သုံးမယ်လို့ဓမ္မံတရဏံဂစ္ဆာမိသံဃာတွေကိုကိုယ်ပဲစိတ်ကပ်မယ်လို့သံဃာတရဏံဂစ္ဆာမိလို့ဒီနေ့တရဏဂုံစောင့်တည်လိုက်ရတာလည်းပဲကိုစီသူအောင်တို့မလွယ်လွယ်ထိုက်တော့မင်္ဂလာဥခသမြမှာစောင့်တည်လိုက်ရတဲ့တရဏဂုံကျင့်သုံးဒိဋ္ဌံလဲရတဲ့၅ပါးသီလတို့တွေဘယ်တော့မှမဖြစ်ဘူးလို့စိတ်ထဲမှာတန်ဖိုးရှိတဲ့မင်္ဂလာလက်ဆောင်ပစ္စည်းလို့စိတ်ထဲမှာသတ်မှတ်ချက်ထားဖို့လိုရတယ်ပေါ့နော်မေတ္တာမတန်ဖိုးရှိတဲ့လောကလူတွေကတော့ရုပ်ဝတ္ထုပစ္စည်းတွေကိုတန်ဖိုးရှိတယ်လို့ယူဆကြတယ်တကယ်တော့ရုပ်ဝတ္ထုပစ္စည်းရဲ့တန်ဖိုးဟာအင်တန်မှနည်းတယ်အခုလိုကျင့်သုံးလိုက်ရတဲ့တရဏဂုံတို့သီလတို့ရဲ့တန်ဖိုးကအင်တန်မှကြီးမားတယ်ဘာဖြစ်လို့လဲဆိုရင်ဘုန်းကြီးတို့တွေလူဘဝရောက်လာတာကအခုလိုတရဏဂုံသီလရဲ့ဆွမ်းဆောင်မှုကြောင့်ရောက်လာတာလွန်ခဲ့တဲ့ဘဝတွေကတရဏဂုံစောင့်တည်ခဲ့မယ်ဖះနဲ့တွေ့တဲ့အခါမှာတရဏဂုံစောင့်တည်ခဲ့မယ်မတွေ့တဲ့အခါမှာ၅ပါးသီလတွေကိုကျင့်သုံးခဲ့ကြအဲ့လိုကျင့်သုံးခဲ့လို့ကုသိုလ်ကောင်းမှုတွေလုပ်ခဲ့လို့လူဘုံလူဘဝဆိုရောက်လာတာလေမလုပ်ခဲ့လို့ကံကောင်းအကြောင်းမလာတဲ့ပုဂ္ဂိုလ်တွေဟာလောကမှာတရားဝါတွေအများကြီးရှိတာပဲရေထဲမှာကြည့်ရင်ရေတရားဝါကုန်းပေါ်မှာကြည့်ရင်ကုန်းတရားဝါကောင်းကင်မှာရှိရင်ကောင်းကင်တရားဝါတွေအမြဲတမ်းများတယ်အမြဲတမ်းမရေမတွက်နိုင်တော့အောင်များတဲ့တတ္တဝါတွေထဲမှာတို့တွေအလွန်ကံကောင်းတယ်ကံကောင်းတယ်ဆိုတဲ့နေရာမှာဘုရားဘာသာဝင်သူတော်စင်တွေကနှစ်ထပ်ကွမ်းကံကောင်းတယ်လို့ပြောလူဘဝရတာကနံပါတ်1ကံကောင်းတာနံပါတ်2ကံကောင်းတာကမြတ်စွာဘုရားသာသနာတော်နဲ့ကြုံကြိုက်လို့ဘုရားဟောတဲ့အဆုံးအမတွေခံယူခွင့်ရတာဒါ
ဒုတိယကံကောင်းခြင်းဆိုနှစ်တက်ကွမ်းကံကောင်းတယ်လို့ပြောလူဖြစ်ပေမဲ့လို့ဒီလိုကံမကောင်းတဲ့ပုဂ္ဂိုလ်တွေအများကြီးရှိကုသိုလ်လုပ်အောင်မှမသိဘူးစီးပွားရှာဖို့နဲ့စီးပွားတိုးတက်ဖို့ဒီတစ်ခုတည်းနဲ့အာရုံစိုက်ပြီးတော့ကုသိုလ်ကိုမေးလျော့ထားပြီးနောက်ဆုံးမှဘဝတစ်ခုဆုံးသက်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲကဘာမှာကြည့်လိုက်မယ်ဆိုရင်ကုသိုလ်စိတ်ဖြစ်ပေါ်တယ်ဆိုတဲ့အချိန်ဟာအမှန်တမ်းနည်းတယ်စားမယ်တောင်းမယ်ပြောမယ်ပါမယ်နော်အလုံးလုံးပဲပတ်ဆံရှာမယ်ဆိုတဲ့ဒီစိတ်ကလွဲလို့တခြားစိတ်မရှိတာကဘာကြီးတစ်ခုလုံးကိုခြုံငုံကြည့်လိုက်မယ်ဆိုရင်အဲ့ဒီအနေအထားမျိုးရှိတဲ့ပုဂ္ဂိုလ်တွေကများတယ်အခုလိုကုသိုလ်ကောင်းမှုကိုလုပ်ဖို့ဆိုတဲ့စိတ်ကူးရဖို့ဆိုတာမြတ်စွာဘုရားအဆုံးအမစဉ်ဆက်မပြတ်နာခံခဲ့ကြရလို့ကုသိုလ်ကောင်းမှုဆိုတာလုံးတဲ့လုံးထိုက်တဲ့အရာဖြစ်တယ်လုပ်ရင်ကျိုးရှိတယ်ဆိုတဲ့အသိစိတ်ရှိလို့သာကုသိုလ်ကောင်းမှုလုပ်ဖြစ်တာအဲ့လိုဆိုရင်ကုသိုလ်ကောင်းမှုဆိုတာအမှန်တမ်းလုပ်ဖြစ်ခဲ့တာကုသိုလ်ကောင်းမှုလုပ်တယ်ဆိုတဲ့နေရာမှာလည်းတခါတည်းရန်ကြတော့ကုသိုလ်ကောင်းမှုလုပ်တယ်လို့ယူဆပြီးတော့မှားယွင်းတဲ့ဘာသာတရားတွေရဲ့အဆုံးအမအောင်လိုက်ပြီးတော့အကုသိုလ်လုပ်နေတာတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုပါစို့မင်္ဂလာဥခါသမယမှာအယက်တေစာတောက်စားတာတကယ်ပြောမယ်ဆိုရင်ကုသိုလ်လို့စိတ်ကထင်မိမဲ့လို့အကုသိုလ်ဖြစ်သွားတယ်အကုသိုလ်ဖြစ်သွားတယ်ဆိုတာတခြားမဟုတ်ဘူးမူရစ်စေအယက်တေစာတောက်စားမှုဆိုတာဟာနောင်ဘဝအတွက်ကိုမကြည့်နဲ့ဒီဘဝအတွက်ထင်ပဲသူ့ရဲ့စိတ်ကိုပြောင်းလဲသွားစေတယ်ပဂရိစိတ်ကနေပြီးတော့ normal ကနေ abnormal ဖြစ်တယ်ဆိုကြတဲ့အကောင်းလို့ဘယ်လိုလုပ်ပြောလို့ရနော်လူတိုင်းဟာ normal ကိုအဓိကထားရတယ်လေပင်ကိုယ်စိတ်သဘာဝစိတ်လေးဟာမြင့်မြတ်ဖြူစင်းနေတဲ့စိတ်လေးကိုပြောင်းလဲပြီးတော့ abnormal ဖြစ်အောင်လုပ်တယ်ဆိုတဲ့ဒီမူရစ်အရေးတွေဟာဘယ်လိုလုပ်ပြီးတော့အကောင်းလို့ပြောလို့ရမှာလဲစိတ်တွေပို့ပြီးတော့ပြောလာအောင်လုပ်တယ်စိတ်တွေပို့တက်ကြွလာအောင်လုပ်တယ်ဆိုတဲ့ဟာအဆိုးဘက်ကိုတွန်းပို့တယ်ဒါတွေမကဘူးမိမိရဲ့အတိညာအတွေ့အခေါ်တွေဟာပြောင်းလဲသွားစေတယ်ဒါကြောင့်မို့ကောင်းကျိုးချမ်းသာတွေကဝေးကွာသွားနိုင်တယ်ဒီကနေ့မင်္ဂလာဥခါသမယမှာဘုရားကိုမိမိဘဝမှာမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာပါမယ်လို့ဗုဒ္ဓံတရဏံကိစ္ဆာမိဘုရားဆုံးမထားတဲ့တရားဓမ္မအတိုင်းကျင့်သုံးပါမယ်လို့ဓမ္မံတရဏံကိစ္ဆာမိသံဃာတွေရဲ့အဆုံးအမဩဝါဒခံယူပဲလို့သံဃံတရဏံကိစ္ဆာမိလို့တရဏဂုံသုံးပါးဆောက်တည်လိုက်တာဟာတို့ရဲ့တသက်တာလုံးအတွက်တို့ရဲ့ဥတည်ချက်ပန်းနိုင်မယ်ဒီနောက်မှာအာနာတိပတ္တဝေရဝဏိသိက္ခာပရံသမာရိယာမိလို့ဆောက်တည်လိုက်တာလေတို့ရဲ့ရှားသက်ပံလိုက်နိုင်ရမယ်စီမင်းစည်းကမ်းကြီးပဲလို့စိတ်ထဲမှာဒီလိုနှလုံးသွင်းပြီးတော့တန်ဖိုးထားပြီးအမှတ်တရဒီနေ့ကနေစပြီးတော့တရဏဂုံသီလတို့တွေမဖောက်ဖျက်ဘူးမတော်ရစတတိမိလို့ဖောက်ဖျက်ပြီးတောင်မှပဲပြန်လီဆောက်တည်ပြီးတော့တို့တွေလေးစားလိုက်နာမယ်လို့စိတ်ထဲမှာဒီလိုနှလုံးသွင်းထားတဲ့ပေါ့ဒါကြောင့်အဲ့ဒီလိုစိတ်ထဲမှာနှလုံးသွင်းထားလိုက်တာနဲ့ဒီကြိုင်နဲ့ကိုယ့်ရဲ့ခိုင်မာတဲ့အဋိဋ္ဌံဖြစ်ပေါ်လာတာပဲပေါ့နော်အဲ့ဒီလိုမဟုတ်ဘဲနဲ့အမတ်တရတို့မင်္ဂလာဥဆွမ်းကြွေးတာပဲတရဏဂုံသီလဆောက်တည်တာလဲရိုးရအလုပ်ပဲလို့ဒီလိုစိတ်ထဲမှာမထားဘူးတကယ်ကိုအမတ်တရမုံမုံမြဲမြဲလိုရတဲ့အနေထားမျိုးတခါဆောက်တည်ပြီးရင်ရတဲ့ဗန်လိုက်တာကျင့်သုံးဖို့ဆိုရင်စိတ်ကိုအမြဲတမ်းထားဖို့လိုအပ်တယ်ပေါ့အဲ့ဒီလိုတရဏဂုံသီလကိုဆောက်တည်လို့မောင်ရောမယ်ရောနှစ်ဦးလုံးငါးပါးသီလလုံးနေဆိုတဲ့ဒီပေါင်းတဲ့ဆက်ဆံမှုဘဝခရီးလက်တွဲသူနှစ်ယောက်လုံးဟာအဆင့်တန်းတူညီတယ်လို့ဒီလိုပြောတာနော်မောင်လုံးတဲ့ပုဂ္ဂိုလ်ကလည်းတရဏဂုံသီလတည်တယ်မယ်လုံးတဲ့ပုဂ္ဂိုလ်ကလည်းတရဏဂုံသီလတည်တယ်ဆိုရင်နှစ်ဦးလုံးဟာကိုချင်းတရားနဲ့ပတ်သက်ပြီးတော့လုံလောက်တယ်လို့ဒီလိုပြောတာအဲ့ဒါမျိုးမြတ်စွာဘုရားကမိသားစုဒီပေါင်းတဲ့ဆက်ဆံမှုအခုလိုဘဝခရီးချင်းပေါ်အဖြစ်လက်တွဲတယ်ဆိုတဲ့နေရာမှာတခါတည်းအမျိုးသားကကိုချင်းတရားမပြည့်စုံဘူးငါးပါးသီလမလုံးဘူးအမျိုးသမီးကလုံနေဆိုရင်ဖက်ဖက်နေတဲ့အတွေ့ပဲပေါ့နောက်တစ်ခါ
အမျိုးသားဘက်က၅ပါးသီလလုံနဲ့အမျိုးသမီးကမလုံဘူးဆိုရင်လည်းဖက်ပဲ့နေတယ်နှစ်ယောက်စလုံးမလုံဘူးဆိုရင်အဆိုးပဲရောက်နေတယ်နှစ်ယောက်စလုံးလို့တယ်ဆိုရင်ဒါအကောင်းဆုံးအိမ်တော်တည်ဘဝပဲနော်အကောင်းဆုံးမင်္ဂလာမောင်မယ်ပဲလို့ရသော်ဘုရားကဒီလိုခေါ်ထားတာရှိတယ်တန်ဝါဒသုတ်တံတော့ဘုရားဟောတဲ့တရားတွေဟာဘုရားဘာသာတွေနဲ့လိုက်နာမယ်ဆိုအတ္တမကျိုးရှိတယ်ရသော်ဘုရားကတရားဓမ္မနဲ့ပတ်သက်ပြီးပြည့်စုံအောင်ဟောထားတာဖြစ်တယ်တခြားဘာသာတွေမှာဒီမင်္ဂလာကိစ္စတွေမှာနော်တခြားဘာသာရေးခေါင်းဆောင်တွေကမင်္ဂလာကိစ္စတွေမှာမင်္ဂလာရှိတဲ့စကားပြောပြီးတော့မင်္ဂလာလက်ထပ်ပွဲတွေလုပ်ပေးကြတယ်သူတို့လည်းသူတို့အစဉ်လာရလုပ်ပေးတယ်အဲ့တော့မြတ်စွာဘုရားရဲ့ဆုံးမတိုင်းလိုက်နာမယ်ဆိုရင်ဘုရားဘာသာဝင်တို့အဖို့မှာတကယ်စစ်မှန်တဲ့မင်္ဂလာကိုရရှိမှာဖြစ်တယ်ဟောစစ်မှန်တဲ့မင်္ဂလာဆိုတာဘာလို့လို့ပြောရင်ကုသိုလ်ပဲလောကလူဘဝယတ္တိတာကုသိုလ်ပေါ်မှာယတ္တိတာချမ်းသာဒုက္ခအလုံးဟာကုသိုလ်ရှိမှခံရတယ်ကုသိုလ်မရှိဘူးဆိုရင်မခံရဘူးချမ်းသာဒုက္ခမှန်သမျှကုသိုလ်ကပေးတာပဲလုံးယူလို့ရတယ်ဆိုတဲ့ချမ်းသာလေတကယ်တော့လူဘဝရတယ်ဆိုတာကကုသိုလ်ကနေပေးလို့လူဘဝရတာဟုတ်ဒါကြောင့်မို့ဒီကုသိုလ်ကောင်းမှုကိုထပ်ဆင့်ပြီးတော့ပြုလုပ်တယ်ဆိုတာအင်တန်မှကောင်းတယ်လို့ဒီလိုမှတ်သားကြရအောင်ဘဝခရီးကိုတူလက်တွဲလျှောက်ပြီးဆိုတဲ့အခါထာဝရအစဉ်ပြေဖို့အတွက်ခုအခြေခံအားဖြင့်တရဏဂုံသီလတူညီဆိုတာစောင့်တည်ထားကြပြီစောင့်တည်ထားတဲ့အခါမှာနောက်ထပ်တတိထားလိုက်နာဖို့ရပါလေတော့ဆိုသင်္ဃဝတ္ထုတရား၄ပါးကိုအမြဲတမ်းနှလုံးထားပြီးတော့ကျင့်သုံးဖို့သင်္ဃဝတ္ထုဆိုတာ organization ပဲเนาะ organization ဆိုတာမြည်သည့်နေရာမှာဆိုလိုအပ်တယ်မိသားစုထဲမှာလည်း organization ရှိရတယ် organize ဆိုတာသူကစီယုံပေးတာစုစည်းပေးတာစိတ်ဓာတ်ချင်းကွဲပြားမှုမရှိအောင်လူချင်းကွဲပြားမှုမရှိအောင်ဒီလူတွေဆိုတာ society နဲ့နေတာအပေါင်းအသင်းနဲ့နေတာဖြစ်တယ်အဲ့တော့အပေါင်းအသင်းနဲ့နေတာဆိုတာတူတယောက်တည်းနေတာမဟုတ်သည့်အတွက်ကြောင့် association ပဲ association လုပ်ကြတဲ့ကဘာနဲ့ associate လုပ်တာတော့လို့ဘာနဲ့ဆက်ဆံကြတာတော့ဆိုဆက်ဆံခြင်းအကြောင်းတရားရှိကိုရှိနေရတယ်နှစ်ဦးတွဲကြတဲ့တဦးနဲ့တဦးခိုင်မြဲတဲ့ဆက်ဆံမှုရှိဖို့ရအတွက်မြတ်စွာဘုရားလိုအပ်ချက်တကယ်အရေးကြီးတဲ့အချက်၄မျိုးကိုဟောကြားထားတာအဲ့ဒါကိုသင်္ဃဝတ္ထုတရား၄ပါးလို့ခေါ်တယ်နံပါတ်၁ကဒါနဒါနဆိုတာနှမျောတွန့်တုံမှုမရှိဘဲနဲ့ပေးတာကမ်းတာပေးတာကမ်းတာဆိုတာအမြဲတမ်းအလှလုပ်ဖို့ပြောတာမဟုတ်ဘူးပေးကမ်းတယ်ဆိုတဲ့နေရာမှာမွေးနေ့လက်ဆောင်ပေးတာပဲဖြစ်စေခရီးဝေးပြန်လာလို့ထူးခြားတဲ့ပစ္စည်းဝတ္ထုလေးတန်ဖိုးရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုက်တတ်တဲ့အရာလေးတွေလက်ဆောင်ပေးတာအပြန်အလှန်အဲ့ဒီလိုလက်ဆောင်ပေးမှုဟာဒီတဦးနဲ့တဦးမေတ္တာတဦးခိုင်မြဲသွားစေနောက်ဆုံးမှကြည့်နေကိုတူတူမနေတဲ့မိဘတွေဟင်းလေးတစ်ခွက်ပို့မလားစားစရာလေးတစ်ခုပို့မလားမုံလေးတစ်ချက်ပို့မလားမိဘတွေကရှင်းတတ်နော်ရှင်းတတ်တို့ပေါ်မှာတိတတ်တယ်ဒီလိုမိတ်ဆွေတွေကလည်းတူတူပဲကိုမိတ်ဆွေတွေချင်းချင်းအပြန်လာဘာလေးဖြစ်ဖြစ်နောက်ဆုံးမှကြိုက်ထီးရိုးဖျားဘူးသွားတာကစားပြီးကြိုက်ထီးရိုးမှာရှိတဲ့ပစ္စည်းလေးဝယ်ပြီးအမှတ်တရလေးလာပေးတယ်ဆိုရင်လူရဲ့စိတ်ဆိုတာရှင်းတတ်နေမှာပဲပေါ့နော်ဒါကြောင့်မို့ဒါနဆိုတာအဲ့ဒါမျိုးလေးတွေကိုပြောတာကိုစားတဲ့ထမင်းဟင်းကစကိုစားတဲ့ကောင်းတဲ့အရာသာလေးရှိတဲ့အစားအစာလေးရလာပြီဆိုအဥအဖျားမိဘတွေကိုတော့ပေးတာတစ်ဖက်မိဘတွေပေးတာကျွေးတာဒီလိုမွေးနေ့ဆိုရင်မနေတတ်ဘူးမွေးနေ့မှာဆိုရင်မွေးနေ့လက်ဆောင်လေးတွေပေးတယ်ကိုတတ်နိုင်တဲ့အတိုင်းအတာတစ်ခုတန်ဖိုးဆိုဒီမှာကိုတတ်နိုင်တဲ့အတိုင်းအတာတစ်ခုနဲ့ပဲပေးရစိတ်စေတနာအဓိကဖြစ်တယ်အဲ့ဒါလို့ဒါနဆိုတာမပြတ်လို့ခြင်းအပြင်ဒီ society ကြီးတစ်ခုလုံးကိုစီယုံထားတဲ့သဘောပဲဒါပါဇက်ကနေလိုက်ပြီးတော့လာကြပါလောက်ကြပါလို့ပြောစရာမလိုဘူးเนาะစိတ်ဓာတ်ကအလို့လျောက်စီယုံမိတာဖြစ်သွားတယ်အားလုံးရဲ့စိတ်ကိုဆွတ်ဆောင်မှုပေးနိုင်တယ်ဒီလိုပြောတာဒါကြောင့်မို့ဒါနဆိုတာဟာတဲ့ဒီဒါနံတပ္ပထတာရကံပိကញ្ញဟာအယခသိကိုပြည့်စည်စေနိုင်ဒါတော့လူတိုင်းပိကញ្ញဤအောင်မြင်ရ၏ဆိုတဲ့အတိုင်းအကုန်သိနေကြတဲ့ကိစ္စတွေပဲဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်ပ
ပေးကမ်းနိုင်လို့ရှိရင်ခက်ခဲမရှိပြေလည်သွားတာလေအများကြီးရှိတာနော်ဒီဟာဒါနရဲ့အကျိုးဟာဒီဘဝတည်းမှာထင်ထင်ရှားရှားသိနေဒီဘဝတောင်ပြေလည်သေးတာပဲနောက်ဘဝဘယ်မှာမပြေလည်ပဲရှိနေဒါကြောင့်မို့လို့ပေးကမ်းစွန့်ကြဲမှုဆိုကိုယ်အတိုင်းတာတစ်ခုရမပြတ်လို့ရမယ့်ကိစ္စတစ်ခုလို့ဒီလိုပြောတာနော်အဲ့ဒါနံပါတ်1နံပါတ်2ကပေယဝိသပေးကမ်းရုံနဲ့မလုံလောက်သေးဘူးတခါတရံကျတော့လူတွေကပေးတော့ပေးပါရဲ့ပြောတာကရိုင်းဆိုင်နဲ့ချမ်းတန်းနဲ့နော်ဒေါသနဲ့ပြောတယ်ဆိုရင်လည်းစိတ်နှလုံးကိုထိခိုက်စေတတ်တယ်ဒါကြောင့်မို့ရင်ကြည်ကြည်တိမ်တိမ်မွေ့မွေ့ကျဉ်းကျဉ်းနာနာပြောဖို့လိုအပ်တယ်ဘယ်သူနဲ့ပဲစကားပြောတဲ့အခါမှာရင်ကြည်တဲ့စကားလုံးကိုင်းဝဆိုတဲ့ကျင်နာတဲ့စကားလုံးမပြောအောင်အပြန်လာအကယ်၍စကားတော်မှာပြောပြီးရင်သားသမီးကမိဘကိုခမ်းမှပြောရင်မိဘတွေရဲ့ရင်ထဲမှာအောင့်သွားတတ်တယ်နော်အားလုံးဟာစကားကိုမာပြောရတာတချို့မှမကြိုက်နိုင်တာရှိတယ်လေဒါကြောင့်မို့လို့စကားပြောတဲ့အခါမှာမာဆက်ဆက်မပြောပြီးဖို့ရင်ကြည်ကြည်တိမ်တိမ်မွေ့မွေ့တည်တည်ချာချာစိတ်ဓာတ်ကိုပြင်ဆင်ပြီးမှပြောဖို့အဲ့ဒါလို့ပြောပြီးဆိုတဲ့အခါမှာလိုက်ပြီးစီယုံနေစရာမလိုတော့ဒီစီယုံမိတာဖြစ်သွားတယ်ဒါကြောင့်ဘုရားကသင်္ကဟဆိုစုစည်းတယ်နော်စုစည်းခြင်းရဲ့အကြောင်းတရားညီညွတ်ခြင်းရဲ့အကြောင်းတစ်ခုဖြစ်လာနောက်တစ်ခုကဘာလို့ဆိုအဋ္ဌစရိယာသူကိစ္စကိုယ်ကိစ္စဆိုတာရှိတယ်ရှိလို့ဝိုင်းဝန်းဆောင်ရွက်တယ်ဆိုလို့ရှိရင်လူတွေကချိန်တတ်တယ်နော်မနေစိတ်ဘူးဘယ်သူကိစ္စရှိကိုယ်နဲ့ပတ်ဝန်းကျင်ကိုယ်နဲ့ခင်မရင်းနှီးတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ဆောင်ရွက်ဝိုင်းကူလောက်ကင်ပေးတယ်ဆိုကြတဲ့လူတွေမှာအလို့မေတ္တာရှိအောင်လုပ်တယ်ဆိုတာသဗ္ဗေတ္တအဝိရာဟောတုလို့ဆိုနေမှာမဟုတ်တာနော်မေတ္တာဆိုတာပြတာကာယကံနဲ့ပြတယ်ဝစီကံနဲ့ပြတယ်စိတ်ဓာတ်နဲ့ပြစိတ်ထဲကမေတ္တာရှိနေလုပ်ပေးတာပဲလေဒါကြောင့်မို့လို့အဲ့ဒီစိတ်ထဲကမေတ္တာရှိနေဖို့ကပိုအရေးကြီးတယ်ဒါကြောင့်မို့လို့အဋ္ဌစရိယာဆိုသူများရဲ့ကိစ္စဝိဇ္ဇာဆောင်ရွက်လုပ်ကင်ပေးတာနောက်တစ်ခုကဘာလို့ဆိုရင်တမဏတ္တတာဒါကတော့အရေးကြီးတယ်ဘာကြောင့်အရေးကြီးတာလဲဆိုရင်လူဆိုတာအစင်တန်းခွဲခြားပြီးတော့မဆက်ဆံရစင်တန်းခွဲခြားပြီးတော့ဆက်ဆံလို့ရှိရင်လူတွေရဲ့စိတ်ဟာပြက်ပြားသွားတယ်နော်ဘယ်သူပဲဖြစ်ဖြစ်လူတွေမှာမာနလေးတွေရှိတယ်ကိုယ်မာနသူ့မာနဆိုတာနော်အဲ့ဒီမာနကိုထိခိုက်လို့ရှိရင်လူတွေကဒီမေတ္တာပြက်ခန့်ချောက်သွားတယ်ဒါကြောင့်မို့ဘယ်သူ့ကိုမှအထင်သေးအမြင်သေးမလုပ်ရဘူးအားလုံးကို respect ဒီလေးလေးစားစားနဲ့တရုတ်တည်းဆက်ဆံမိဖို့လိုအပ်တယ်ပေါ့အားလုံးကိုယ်နဲ့ဓာတ်လူထားပြီးတော့ဆက်ဆံနိုင်ရမတူမတန်တစ်ခါလောက်လုံးပြီးသွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာမေတ္တာခန်းချောက်သွားမေတ္တာခန်းချောက်မေတ္တာအစည်းပြေသွားတယ်ဆိုရင်ဆက်ဆံရေးမကောင်းပါဘူးဒါကြောင့်မို့လို့မြတ်စွာဘုရားဟောထားတဲ့တရားဟာအမြဲတမ်းလက်တွေ့ကျင့်သုံးကြည့်လုံးဝအောင်မြင်တာဒါနတဲ့ပေယဝိသအဋ္ဌစရိယသမဏဋ္ဌတာအဲ့ဒီလေးခုဟာမိသားစုတစုအတွင်းမှာလည်းလိုအပ်တယ်အသင်းအဖွဲ့ကြီးတစ်ခုကြားမှာလည်းလိုအပ်တယ်တိုင်းပြည်အုပ်ချုပ်နေတဲ့အစိုးရနဲ့နော်ပြည်သူပြည်သားကြားမှာလည်းလိုအပ်တယ်အားလုံးရဲ့ကြားအစုအစည်းမှန်သမျှအဖွဲ့အသင်းမှန်သမျှဒီဟာလေးခုဟာလိုအပ်တယ်ဒါကြောင့်မို့သင်္ကဟဝတ္ထုတရား၄ပါး organization condition for organization ဆိုဒီတရားဟာမြတ်စွာဘုရားတရားဘယ်တော့မှလည်းရိုးမှာမဟုတ်ဘူးဘယ်တော့မှလည်းလွဲမှားတာမရှိဘူးဘယ်ခေတ်ရောက်out of date ဖြစ်မှာမဟုတ်ဘူးအမြဲတမ်းသိလွင်နေမှာပဲလူသားတွေရှိရင်ဒီထဲကမကြိုက်တာတစ်ခုမှမပါဘူးလေအားလုံးအတွက်စုစည်းမှုဟာအမှန်တမ်းအရေးကြီးတယ်ဆိုတာဒါလိုက်နာကျင့်သုံးပြီးဖို့ဒါအနေစဉ်နဲ့အမျှတတိထားရမယ့်သင်္ဃဝတ္ထုတရား၄ပါးဒီလိုဆိုလို့နောက်တစ်ခုအခုလိုမိသားစုဘဝတစ်ခုကိုထူထောင်ပြီးဆိုတဲ့အခါမှာအရေးကြီးဆုံးကဘာလို့ဆိုလို့ရှိရင်မြတ်စွာဘုရားကဟောထားတာလေအများကြီးပဲဘုရားဟောကြားတဲ့တရားတွေထဲမှာနိဗ္ဗာန်ရောက်ကြောင်းတရားကြီးမဟုတ်ဘူးနိဗ္ဗာန်ရောက်ကြောင်းတရားဆိုတာသူ့ level နဲ့သူကိုယ် level နဲ့ကိုယ်ဆုံးဖြတ်ပြီးတော့လိုက်နာရကိုကတန်တရားထဲမှာအစဉ်ပြေပြီးတော့နေချင်တာလားမိသားစုဘဝမှာအစဉ်တပြေနဲ့ဒီဘဝမှာ
ကြီးပွားတိုးတက်ပြီးတော့ချမ်းသာအောင်လုပ်ချင်သလားသို့မဟုတ်နောင်ဘဝအတွက်ချမ်းသာချင်သလားသို့မဟုတ်တန်တရားဝကလွတ်ပြီးတော့နိဗ္ဗာန်ကိုသွားချင်တာလားကိုယ်လမ်းနဲ့ကိုယ်ရွေးရတယ်ဒီ line ကိုမရောရဘူးနော်မရောရဘူးသူ line နဲ့သူရှိတယ်ဒီဘဝစီးပွားရှာပြီးတော့မိသားစုနဲ့တိုင်တိုင်ဝဲဝဲပြောချင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရောက်ကြောင်းတရားနဲ့သူကသွားအကုန်လုံးလုံးလို့မရဘူးနော်အကုန်လုံးလို့မရသူ့ level နဲ့သူ့အဆင့်နဲ့သူလုံးရမူလတန်းဆိုမူလတန်းပဲအလယ်တန်းဆိုအလယ်တန်းထက်တန်းထက်တန်းတက္ကသိုလ်ပညာဆိုတက္ကသိုလ်ပညာသူ့ level နဲ့သူဒီအဆင့်ဆိုတာရှိတယ်ကိုယ်အဆင့်နဲ့ကိုယ်ကြိုးစားအားထုတ်ကြတယ်ကိုယ့်ရဲ့ရည်ရွယ်ချက်တယ်မြတ်စွာဘုရားကဒီဘဝမှာကြီးပွားတိုးတက်ခြင်းနဲ့မိသားစုဘဝမှာနော်စီးပွားဥစ္စာတွေလည်းကြီးပွားတိုးတက်ခြင်းနဲ့နော်ပျော်ပျော်ရွှင်ရွှင်နဲ့တိုက်တိုက်ဝဲဝဲနေခြင်းနဲ့ဆိုရင်ဘာတွေလုပ်ရဘုရားဒီဘဝကဆုံးမအဲ့လိုမဟုတ်ဘူးနောင်ဘဝကောင်းရတုဂတိရောက်ခြင်းနဲ့ဆိုဘာတွေလုပ်ရဒီဘဝကြီးပွားတိုးတက်ရေးကိုတံပရာဒိဋ္ဌဓမ္မိကထလို့ခေါ်တယ်ဒိဋ္ဌဓမ္မိကလက်တွေ့ဘဝလက်ရှိဘဝမှာချမ်းသာကြွယ်ဝဖို့တံပရာယိကဆိုတာနောက်ဘဝအတွက်အဲ့တော့လူဆိုတာဒီဘဝအတွက်ချမ်းသာမှုကဒီနံပါတ်1ထားမှာဘာလို့လဲဆိုလက်ရှိဘဝလက်ရှိဘဝချမ်းသာဖို့အတွက်အဓိကထားဒါရင်အဓိကထားပြီးတော့နောက်ဘဝဘယ်လိုနေဆိုတာမျိုးကြတော့လည်းမဖြစ်ရအဲ့ဒါကြောင့်ဒုတိယအနေနဲ့နောက်ဘဝကိုစဉ်းစားနောက်တတိယအနေကြတော့ဘာလို့ဆိုတန်တရားဝကလွတ်ဖို့လမ်းစာရှာဘာကြောင့်လမ်းစာရှာခိုင်းတာတော့ဆိုဒီတန်တရားထဲမှာနေလို့ရှိရင်ဒီပြဿနာဖြေရှင်းလို့မရဘူးမွေးလိုက်အိုလိုက်နာလိုက်တည်လိုက်ဆိုတာကဘယ်တော့မှရပ်လို့မရဘူးလို့အဲ့တော့အဲ့ဒီဒုက္ခတွေကလွတ်ချင်တယ်ဆိုရင်တော့တန်တရားဝကလွတ်မှဖြစ်တယ်နိဗ္ဗာန်ရောက်မှလွတ်ဖြစ်တယ်ဆိုဒါနိဗ္ဗာန်ကတကယ်နောက်ဆုံးအဆင့်လို့ဒီလိုမှတ်ထားအဲ့တော့ဒီဘဝလည်းချမ်းသာခြင်းနဲ့နောက်ဘဝလည်းကောင်းစားခြင်းနဲ့ဆိုရင်ဘာတွေလုပ်ရမလဲမြတ်စွာဘုရားကဒီကိုလုပ်တဲ့လုပ်ငန်းတစ်ခုအပေါ်မှာစိတ်ဝင်စားပြီးတော့ကြိုးစားအထောက်မှုလို့ဆိုတာဥဋ္ဌာဏတံ္ဍရာလို့ခေါ်တယ်ဘာလို့ကြိုးစားတယ်နော်ဝန်ထမ်းအလုပ်လုပ်လဲကြိုးစားတယ်ကိုလုပ်တဲ့အလုပ်တစ်ခုကပြီးပြင်းပြင်းဖြစ်အောင်ကြိုးစားစိတ်ဝင်စားလုပ်ဖို့လိုအပ်တယ်အဲ့ဒီလိုလုပ်တာကိုဥဋ္ဌာဏတံ္ဍရာလို့ခေါ်တယ်အဲ့ဒီမှာကိုလုပ်ငန်းနဲ့ပတ်သက်လာလို့ရှိရင်သူကအမြဲတမ်းဒီတလေးတစားလုံးရုံနဲ့မကဘူးဒီတဲ့ပိုကောင်းအောင်လုပ် promote လုပ်တယ်ခေါ်တာပေါ့နော် upgrade လုပ်တယ် promote လုပ်တယ်တိုးမြင့်ပြီးတော့ဘယ်လိုလုပ်လို့ရမလဲဆိုတာအများအားကြိုးစားဖို့နောက်ဆုံးမှပြောပါဆိုကော်ဖီဆိုင်လေးဖွင့်နေဆိုဒီကော်ဖီဆိုင်ဟာကိုယ့်ရဲ့ဓနအင်အားနဲ့ဖွင့်ထားတာပထမဖွင့်ထားတဲ့အဆင့်နဲ့ဒီတဲ့ကောင်းအောင်ငါဘယ်လိုလုပ်ဒီတဲ့တက်ရက်လောက်အောင်ဘယ်လိုလုပ်ဘာတွေတိုးချက်မလဲဒီလိုပဲလုပ်တဲ့ပေါ့နော်စတိုးဆိုင်ဖွင့်နေဆိုရင်လည်းဒီစတိုးဆိုင်ကအသေးလေးကဒီတာမန်ဆိုင်သေးလေးကနေနောက်မီနီမားကတ်လေးဖြစ်လာအောင်လုပ်မယ်လူတွေစိတ်ဝင်စားလာအောင်ဘယ်လိုတန်ရှင်းတတ်ရအောင်ရောင်းနေဝယ်တဲ့အခါမှာဘယ်လိုဆက်ဆံရေးကောင်းအောင်လူတွေရဲ့စိတ်ဓာတ်ကိုဘယ်လောက်ထိအောင်လိုက်လျောပြီးတော့ငါရောင်းနိုင်မလဲကိုယ့်ရဲ့အကျိုးအမြတ်နဲ့ကြည့်ပြီးတော့ရှည်ရှည်လုပ်ငန်းတစ်ခုဒီလိုလုပ်တဲ့ပုဂ္ဂိုလ်တွေဟာလောကမှာကြီးပွားအောင်မြင်သွားတာကြီးဒါတွေကိုပြောတာဥဋ္ဌာဏတံ္ဍရာဆိုကိုလုပ်တဲ့အလုပ်ပေါ်မှာပြီးပြင်းပြင်းတခါတရံကြတော့ဘုန်းကြီးတို့တွေ့တယ်ထမင်းဆိုင်ဖွင့်ထားတယ်။အိုးညစ်ပတ်ပေးရေးနေတာပဲနော်ညစ်ပတ်ပေးရေးနေတာတိုးတက်မှုမရှိဘူးတချို့ဟာလေဖြစ်ကြရဆံဖွင့်နေဖြစ်ကြရဆံရောင်းနေသွားကြည့်လိုက်လို့ရှိရင်လေအဲ့ဒီလိုဆိုင်မျိုးကြတော့မတတ်တာလို့တခါဝင်ပြီးစားပြီးမှနောက်ကြဘူးမှမလာစားကြဘူးဒီလိုဖြစ်တာပေါ့နော်အဲ့ဒါကိုယ့်အတွက်ဆုပ်ယုပ်ခြင်းအကြောင်းတစ်ခုဘယ်ဟာပဲဖြစ်ဖြစ်တန်တန်ရှင်းရှင်းတန်တန်ပြပြဆိုရင်လူတွေကလာတာပဲဆိုင်တစ်ခုတန်တန်ပြပြလုပ်တယ်ဆိုရင်လာတာပဲနေတာထိုင်တာဝဋ္ဌစားတာကစားပြီးတန်တန်ပြပြဒီလိုနေပြီးဆိုရင်အိမ်လေးမှာကိုယ့်အိမ်မှာလည်းတန်တန်ပြပြရှိနေတယ်ဆိုရင်ဒါတိရိကေဟာဖြစ်တာအနုဆိုလို့ရှိရင်ရှုပ်ပွေဆိုရင်တိရိကေဟာမဖြစ်ဘူးပေါ့အဲ့တော့ဘယ်ရာပဲဖြစ်ဖြစ်အိမ်အလုံးလုံးတဲ့အခါမှာလည်းဥဋ္ဌာဏတံ္ဍရာရှိရတက်တက်ကြွကြွနဲ့စိတ်ဝင်စားလုပ်ဖို့စီးပွားရှာတဲ့အခါမှာလည်းပဲဥဋ္ဌာဏတံ္ဍရာတက်တက်ကြွကြွရှိရသူများတဲ့နောက်မကြအောင်ခုခေတ်မှာရှင်ပြိုင်မှုတွေအမှန်တမ်းများလာတဲ့အခါမှာကိုကနောက်ကျကြိုင်ထားမလုပ်လို့ရှိရင်လေ
ပြင်းနေလို့ရှိရင်နောက်ကျကြမှာပဲဒါကြောင့်မို့မြတ်စွာဘုရားဟောတာဒီစကားလုံးတစ်လုံးနဲ့ဟောတာဥဋ္ဌာဏသံဃာစသရာတက်တက်ကြွကြွရှင်ဒီထဲမှာဘာပါသေးတော့ဆိုလုပ်ငန်းကျွမ်းကျင်မှုပါတယ်နည်းပညာလုပ်ငန်းကျွမ်းကျင်မှုရအောင်လေကိုယ့်ပုံမှာမူတည်နည်းပညာဆိုတာလေကိုယ်ကလေးလာတာဆွဲကောင်းတာဆိုတာလေဒီမအောင်မြင်သေးရင်ဘာကြောင့်မအောင်မြင်သေးတယ်လဲအောင်မြင်ခြင်းအကြောင်းကဘာလဲကိုယ့်ကိုစူးစမ်းလေးလာပြီးဆွဲရှိရှိနဲ့လုပ်ဖို့လိုအပ်တယ်ဟောဒါကနံပါတ်1ပဲဒီဘဝကြီးပွားခြင်းနံပါတ်2ကျတော့ဘာလို့ဆိုလို့ရှိရင်အာရခတံကိုရှိထားတဲ့ပစ္စည်းတွေကိုအလေအလွတ်မရှိဘူးအလေအလွတ်မဖြစ်စေဘူးဘယ်ပစ္စည်းပဲဖြစ်ဖြစ်ဒီသိမ့်ဆဲတတ်လို့ရှိရင်အလေအလွတ်မဖြစ်ဘူးပေါ့နော်မသိမ့်တတ်လို့ရှိရင်ပေါင်မုံတောင်မှပဲအလေအလွတ်ဖြစ်သွားတယ်မကောင်းလို့ပြစ်လိုက်ရတယ်လို့ဒါမျိုးတွေမဖြစ်ရအောင်အလေအလွတ်မဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ဖို့ရည်ချီတယ်တခြားတစ်ပြားကစပြီးတော့အလဟတအလေအလွတ်မဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ဒါကိုအာရခတံ္ဍာလို့ခေါ်တယ်နောက်ဆုံးမှာဒီလုံခြုံစိတ်ချရဖို့ကစအာရခတံနောက်တစ်ခုကျတော့တမ္မစီဝိတာလို့ခေါ်တယ်တမ္မစီဝိတာဆိုတာဝင်ငွေနဲ့ထက်ငွေညံ့ညတာသုံးတာဘတ်ဂျက်မှာသူကလူငွေတို့ပုံငွေတို့ဆိုတာရှိတတ်တယ်ကိုယ်ဝင်တဲ့ငွေကဘယ်လောက်နော်ရှင်းနှိထားတာကဘယ်လောက်မြတ်တာကဘယ်လောက်ဆိုတာဒါတွေပဲရသော်ပြားကရှင်းပြထားတယ်နော်အဲ့တော့အခုအရင်ဒီပုံမှာအမျက်ဆုံးကဘယ်လောက်ရတယ်ဆိုတာတွေကိုအကုန်တက်တက်ချက်တက်နေဝင်ငွေနဲ့ညတ်တအောင်အသက်မွေးဝမ်းကြောင်းလုပ်ဖို့လိုတယ်ဝင်တာကနည်းနည်းဝင်တာသုံးတာကများများဆိုလို့ရှိရင်ဒီလိုဟာဒုက္ခရောက်တာကျွေးတွေတင်ပြီးတော့ဒုက္ခရောက်တာအဲ့ဒါကြောင့်မို့လို့ဝင်ငွေထွက်ငွေညံ့ညတ်တာသုံးရမယ်လို့ပြောတယ်မြန်မာလူမျိုးတွေဟာဒီအချက်မှာအားပြော့နေသည့်အတွက်ကြောင့်ကျွေးတွေနဲ့နောက်ဆုံးမှာစီးပွားမဖြစ်ကြတာဝင်ငွေထွက်ငွေကိုညံ့ညတ်တာမသုံးတတ်ဘူးဝင်ငွေကတစ်လကို9သိန်းဝင်တယ်သုံးတာက10သိန်းလောက်သုံးထားတယ်9သိန်းလောက်ကကျွေးဖြစ်နေတယ်ဒါမျိုးတွေကတော်တော်များများရှိတယ်လူတွေမှာနော်အဲ့ဒါကြောင့်မို့လို့ဝင်ငွေထွက်ငွေရသော်ဘုရားရဲ့ဆရာကိုမှတ်သားထားဖို့လိုတယ်ရသော်ဘုရားကဝင်ငွေကို၄ပုံပုံထားကိုယ်စိတ်ထဲမှာ၄ပုံပုံထားလိုက်တဲ့အခါမှာနှစ်ပုံကိုအရင်နှီးပြုဖို့အတွက်အရင်နှီးပြုရဆိုပါတော့ investment ဘာဒီတိုးတက်ဖို့အတွက်လုပ်ရမယ်နှစ်ပုံကအယောင်းအဝယ်ကိစ္စမှာသုံးရ၄ပုံရတာကို၄ပုံလုံးနဲ့ပုံပြီးတော့အရင်နှီးမလုပ်ရဘူးလေနော်တပုံကိုတော့ emergency ထားမသုံးမဲနဲ့အရန်အနေနဲ့အများအားတပုံဖယ်ရမယ်တပုံဖယ်ထားတပုံကိုပဲနေ့စဉ်စားသုံးတဲ့အထက်မှာသုံးပြီးပါရတာက၄ပုံနော်ကိုယ်ငွေမှာဥပမာ၄သိန်းရတယ်ဆိုရင်၄သိန်းလုံးသုံးပြစ်တယ်၅သိန်းသုံးပြစ်တယ်တသိန်းကကျွေးတင်တယ်နော်နောက်ရကြတော့မရှိတော့ဘူးဒီလိုဖြစ်တတ်တယ်ပေါ့အဲ့ဒါမျိုးမဖြစ်ရဘူး၄သိန်းရတယ်ဆိုလို့ရှိရင်2သိန်းကတိုးတက်ဖို့ရတယ်အတိုးရဖို့အတွက်တစ်ခုလုံးအောင်တသိန်းက emergency ဖြစ်တနေရာမှာထားရဆင်းနှင်းဖြစ်နေအောင်ထားကို့မှာကျမကြီးကိစ္စပဲဖြစ်ဖြစ်ဘာကိစ္စပဲဖြစ်ဖြစ်ဒီဟာ emergency ကရှိနေတာဆိုနောက်တစ်ခါကျတော့မှတသိန်းဆိုတာကျတော့မှအဲ့ချိန်ကနေလောက်အောင်စားအဲ့ဒါလို့ဖခင်ကဆုံးမဩဝါဒပေးထားတယ်အဲ့ဒီတိုင်းသာနေထိုင်သွားမယ်ဆိုရင်ဘယ်သူမှတထေးကြီးမဖြစ်တောင်မှပဲနော်လိမ့်လဲဘယ်သူမှမဖြစ်လိမ့်လဲမဖြစ်ဘူးဒုက္ခမရောက်ဘူးအဲ့ဒီစနစ်တိုင်းလိုက်နာကျင့်သုံးမယ်ဆိုရင်ဗမာလူမျိုးတွေဟာချမ်းသာဘုန်းကြီးတို့နိုင်ငံသားတွေရောက်တဲ့အခါကျတော့နောက်တိုင်းကလူတွေတို့တချို့ကချမ်းသာကြီးမဟုတ်ဘူးသူတို့ငွေကြေးကမြင့်လို့ချမ်းသာတာမဟုတ်ဘူးသူ့နိုင်ငံနဲ့သူပေးရကမ်းရတာတွေနဲ့သူတို့မှာဒီလောက်ကြီးမဟုတ်သို့သော်သူတို့မှာဘာရှိတယ်လို့ဆိုလို့ရှိရင်အကောင့်တွေဖွင့်ပြီးတော့သူတို့မှာစုဆောင်းတဲ့ငွေလေးတွေရှိတယ်အဲ့ဒါကသူတို့ဖို့မှာနေ့စဉ်တည်းညဖះဟောတဲ့အတိုင်းပဲသူတို့ဖះဟောတာမသိပေမဲ့လို့လိုက်နာထားအောင်မြင်ကြီးပွားကြတာတခါတော့ကအမေရိကမှာ NASMA တယောက် NAS လောက်ခဲ့တာဗမာပြည်က NASMA နဲ့ရှင်းကြည့်ပါအမေရိကမှာ NAS လောက်တယ်လောက်ပြီးတဲ့အခါ retire လုပ်တဲ့အခါကျတော့သူ့ငွေစုစုဆောင်းဘယ်လောက်ရှိတယ်ဆိုတာစဉ်းစားနေကြည့်သူစုဆောင်းလာသူ့လုပ်ငန်းက NAS လုပ်ငန်းပဲအသက်လေးအရွယ်ရတော့ retire လုပ်တယ်
တရက်ကြတော့ကံကောင်းကြောင်းလာလို့ချော်လဲတဲ့အခါပေါင်ကျိုးသွားပေါင်ကျိုးသွားတဲ့အခါသူ့ကိုကူညီဖို့ဆိုပြီးတော့ nurse တယောက်ငှားထားတယ်တနေ့ကို$10ပေးငှားနိုင်ဒါပဲစဉ်းစားကြည့် nurse တယောက်ကသူ့အကူအတွက်တနေ့ကို$10ပေးငှားထားနိုင်တယ်ဆိုတော့သူ့မှာငွေကြေးဒီဟာစုဆောင်းထားတာရှိလို့လားငှားလို့ရတာလေအဲ့ဒါလို့စုဆောင်းတော့မရှိဘူးဆိုကုန်ကျွေးယူအောင်ဒုက္ခရောက်တယ်အဲ့တော့မြန်မာလူမျိုးတွေကိုတချို့ကမချမ်းသာဘူးနဲ့ပြောမချမ်းသာတာဝေကြေးနဲ့ပတ်သက်လာလို့ရှိရင်တိတ်ပြီးတော့လက်ဆော်ပြားဟောတဲ့အတိုင်းလိုက်နာဖို့မရဘူးတော်တော်များများမလိုက်နာဘူးဆိုတာတော့သိရတယ်ဘာလို့လဲဆိုရင်ရှိသမျှအကုန်သုံးတယ်အဲ့ဒါတွေဟာလည်းပဲပါတယ်လို့ဒီလိုပြောရမှာနော်ဒီနောက်တစ်ခုကဘာလို့ဆိုကလျာဏမိတ်တာမိကောင်းဆွေကောင်းတွေရှိလို့လို့ကိုယ်စီးပွားရေးအကြံပေးတဲ့မိကောင်းဆွေကောင်းကြံကောင်းညံကောင်းတွေပေးတဲ့မိကောင်းဆွေကောင်းနောက်စားဖို့တောက်ဖက်တွေမဟုတ်ဘဲနဲ့ဖျားသွားကြောင်းတဲ့နော်ဘာသာရေးကိစ္စဆောင်ရွက်ထားလို့ဒီတရားဓမ္မလေးလာတာလို့ဆိုရင်မိကောင်းဆွေကောင်းကိုချင်းတရားနဲ့စီးပွားကိုပြန်ထိန်းရတယ်သူကကိုချင်းတရားပြက်ပြားသွားရင်စီးပွားပါပြက်တတ်တယ်ပေါ့ဒါကြောင့်အသောအစားဖြစ်သွားတဲ့ပုဂ္ဂိုလ်တွေဟာနောက်ဆုံးစီးပွားပါပြက်သွားဒါတွေလည်းလောကမှာတာရကတွေအများကြီးရှိတာဒါကြောင့်လက်ဆောင်ပြားကဒီဘဝကြီးပွားတိုးတက်ခြင်းဒီအချက်၄ချက်ဥဋ္ဌာဏသမ္မာကြိုးစားရမယ်အာရခသမ္မာတဲ့ထိမ့်သိမ်းဆောက်ရှောက်မှုပြည့်စုံရမယ်တမစီဝိတာဝင်ငွေထွက်ငွေမြတ်မြတ်တာသုံးတတ်ရမယ်နော်ကလျာဏမိတ်တာနော်မိတ်ကောင်းဆွေကောင်းတွေရှိရမယ်ဒါကိုခရူးဆိုင်ပြီးတော့နေထိုင်သွားမယ်ဆိုလို့ရှိရင်အထေးကြီးဖြစ်လာနိုင်မဖြစ်အောင်တော့ဒီဘာမှအခက်ခဲမတွေ့တဲ့ဘဝရပ်တည်မှုရတယ်ဒါအသေးချာတော့ဒါမြတ်စွာဘုရားဟောတဲ့တရားတွေဒီဘဝမှာချမ်းသာကြွယ်ဝခြင်းရဲ့အကြောင်းတရားပဲအဲ့တော့နောင်ဘဝမှာကောင်းစားခြင်းရင်တော့ဘာလို့ရမလို့ဆိုရင်ကိုချင်းသီလရှိရတတ္တာတရားရှိရနံပါတ်1တရားတရားဆိုဒီမှာကုသိုလ်ကောင်းမှုဘက်ကိုစိတ်ဝင်စားတာကံကံရဲ့အကျိုးယုံကြည်တာအဲ့ဒါတရားတရားကုသိုလ်ဖြစ်ဖို့အတွက်သူကယုံကြည်မှုရှိရနောက်တစ်ခုကသီလဟောကိုချင်းသီလကောင်းနောက်တစ်ခုကစာကစွန့်ကြဲနိုင်မှုရှိရနောက်တစ်ခုကပညာဒါကတော့အရေးကြီးဆုံးပဲပညာဆိုတာလှုပ်တဲ့နာလားမလှုပ်တဲ့နာလားလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားသိတဲ့ပညာခွဲခြားသိမှမသိဘူးဆိုရင်မလှုပ်တဲ့နာကိုလှုပ်တဲ့နာလို့ထင်တယ်လှုပ်တဲ့နာကြတော့မလှုပ်တဲ့ဘူးထင်တယ်ထင်တဲ့အခါမှာမလှုပ်တဲ့နာကြတော့လှုပ်မိတယ်လှုပ်တဲ့နာကြမလှုပ်ဖဲနေတယ်စီးပွားပျက်စီးသွားတယ်ဒါကြောင့်ဒီပညာကလည်းအရေးကြီးဆုံးပဲတဲ့အဲ့ဒီ၄ခုနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တော့ဒီဘဝလည်းကောင်းမယ်နောက်ဘဝလည်းကောင်းမယ်လို့မြတ်စွာဘုရားဒီလိုသမ္မာတရားဆင်မျိုးဟောကြားတာဒါကဗုဒ္ဓဘာသာဝင်တွေသိနေကြတာပဲတော်တော်များများသို့တော့လိုက်နာကျင့်သုံးမှုအရေးကြီးတယ်နော်ညသောအားဖြင့်ဘာတွေနဲ့တူလို့ဆိုယောဂရှိလို့ဆရာဝန်ကဆေးပေးထားတယ်ပလင်းနဲ့တော့ဆေးရှိပါလေမတောက်ဘူးဆိုလို့ရှိရင်ယောဂပြောက်ဖို့ရှိဘူးတရားအဲ့ဒါသိပြီးတဲ့နောက်မှာလိုက်နာကျင့်သုံးပြီးဒီအတိုင်းနေထိုင်သွားမယ်ဆိုလို့ရှိရင်ချမ်းသာဒုက္ခရကြမှာပဲလို့ဒါကဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဆုံးမဩဝါဒနဲ့အခုလို့ဒီကနေ့ဒါမင်္ဂလာဥက္ကဋ္ဌများမှာမင်္ဂလာရှိအောင်ဆိုပြီးတော့ဒီခုလိုကောင်းမှုကုသိုလ်တွေလုပ်တာဘုရားမြတ်စွာရဲ့ဆုံးမအရာတကယ်မင်္ဂလာရှိတဲ့အလုပ်ပဲမင်္ဂလာရှိတဲ့ထင်ပြီးတော့တခြားကိစ္စတွေလုပ်တာတော့တကယ်မင်္ဂလာလို့မခေါ်နိုင်ဘူးတဲ့လောကအနေနဲ့တော့မင်္ဂလာလို့ပြောရမယ်ကုသိုလ်ရမှမင်္ဂလာအစစ်လို့မြတ်စွာဘုရားဒီလိုဟောတာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့တို့တွေဟာမြတ်စွာဘုရားဟောကြားတဲ့အတိုင်းမင်္ဂလာဥဆန်းကျွေးအလှကိုလှူချရတဲ့ဖြင့်တကယ်မင်္ဂလာအစစ်ဖြစ်ပြီးတကယ်မင်္ဂလာအချိန်ကိုတို့တွေရရှိတယ်လို့စိတ်ထဲမှာနှလုံးထိုင်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ဘဝခရီးကိုပျော်ရွှင်ချမ်းမြေ့စွာရှောက်နှံ့နိုင်ကြပါစေကုန်သတည်း